အာရှတွေဘွားအမေရိကန်တွေနဲ့လက်တင်တွေဘွားအမေရိကန်တွေဟာဒီအမေရိကန်သမ္မတရွေးကောက်ပွဲရလဒ်တွေထွက်လာပြီးတဲ့နောက်ရလဒ်တွေအပေါ်မှာမယုံကြည်နိုင်လောက်အောင်ဖြစ်ခဲ့ရတာပါဒေါ်လာထရန့်သမ္မတဖြစ်သွားတဲ့အတွက်တချို့တွေကသူတို့ရဲ့အနာဂတ်အတွက်စိုးရိမ်ကြောက်ရွံ့နေတာတွေရှိပြီးတော့တချို့ကတော့လည်းဒီစိတ်အားတက်ကြွပြီးတော့အကောင်းမြင်နေတာလည်းရှိပါတယ်လော့စ်အင်ဂျလစ်မြို့ကနေအဲလီဇာဘက်လီသတင်းပေးပို့ထားတာကိုတော့ကိုကြီးချင်းကတင်ပြပေးပါလိမ့်မယ်ရှင်သူတို့နေထိုင်တဲ့ကဘာကြီးပြောင်းပြန်လန်သွားတဲ့အတွက်အတူစုဝေးပြီးအချင်းချင်းအားပေးနေကြတာပါ။ကျမမိသားစုအတွက်စိုးရိမ်ပါတယ်။ကျမတငယ်ချင်းတွေလှုပ်ဖော်ခိုင်ဖဲ့တွေအတွက်စိုးရိမ်ပါတယ်။ Donald Trump သမ္မတဖြစ်လာမယ်ဆိုပေမဲ့လည်း El Salvador နိုင်ငံကလာတဲ့ Blanca Flora လို့လူတွေဟာ Los Angeles မြို့ကအခြား Latin နယ်ပါးတွေနဲ့စုပေါင်းပြီးရွှေပြောင်းအခြေချသူတွေ၊စားရွက်စားတဲ့မပါသူတွေအတွက်ပါဆက်လက်တိုက်ပွဲဝင်သွားမှာပါ။He's about to remove immigrants like သူကကျွန်တော်နဲ့ကျွန်တော်မိသားစုလို့ရွှေပြောင်းလာသူတွေကိုတိုင်းပြည်တွေကနေမောင်းထုတ်ဖို့ပြောထားတယ်။ဒါကြောင့်ကျွန်တော်အခုဒီကနေပြောချင်တာကကျွန်တော်တို့ဟာဒီဟာကိုခုခံသွားမှာပါ။ကျွန်တော်တို့တက်နိုင်သလောက်ဆက်ပြီးတိုက်ပွဲဝင်သွားမှာပါ။ကျွန်တော်တို့ဘဲမှမသွားပါဘူး။ဒီမှာပဲနေမှာပါ။ဒါကျွန်တော်တို့အိမ်ပါ။ Petro Whitehill လို့ဟာသမ္မတအိုဘားမားရဲ့အမိန့်ကြောင့် American နိုင်ငံမှာတရားဝင်အလုပ်လုပ်ခွင့်ရလာသူပါ။သူဟာ American ပြည်ထောင်စုကိုစာရွက်စာတမ်းမပါတဲ့ကလေးတစ်ယောက်အဖြစ်လာခဲ့သူပါ။Trump သမ္မတဖြစ်လာတဲ့အတွက်သူ့ရဲ့လူဝင်မှုကြီးကြပ်ရေးအခြေအနေဟာဘာဖြစ်မယ်မှမသိရသေးပါဘူးဒီလိုအခြေအနေမျိုးကိုစာရွက်စာတမ်းမရှိပဲရွှေပြောင်းအခြေချတဲ့လူမျိုးတိုင်းကြုံတွေ့နေရတာပါ You know Korean Americans amongst the API community အရှာနေပေါ်တွေထဲမှာရွှေပြောင်းအခြေချသူတွေထဲမှာတော့ကိုရီးယားနေပေါ် American တွေကစာရွက်စာတမ်းမရှိတဲ့အတွက်အခင်အားဆုံးသူတွေပါ Trump ရဲ့မူဝါဒတွေကြောင့်ကြောက်လန့်နေရတဲ့အရှာနေပေါ်တွေလက်တင်နေပေါ်တွေဟာအတူလက်တွဲဆန္ဒပြနေပေမဲ့လည်းထရမ့်ကိုထောက်ခံသူတွေကတော့နောင်တက်လာမဲ့အမေရိကန်သမ္မတအပေါ်အလွန်ကွဲပြားတဲ့အမြင်မျိုးတွေရှိနေပါတယ် He's like my grandpa သူကကျွန်တော်အဖိုးလိုပဲဗျ तू ကဒီလောက်မအိုသေးပေမဲ့ကျွန်တော်ကတော့အဲ့လိုခံစားရတယ်လေကျွန်တော်စံပြအဖြစ်လေးစားရတဲ့ပုံကိုပဲလူတွေနဲ့လည်းရင်းရင်းနှီးနှီးပဲဗျ Chinese American for Trump အဖွဲ့တီထောင်သူ David Wan ဟာအရွေးကောက်ခံသမ္မတနဲ့တွေ့ခဲ့ဘူးသလိုထောက်ခံဖို့အကြောင်းပြချက်တွေလည်းအများကြီးရှိပါတယ် Education, Immigration, Homeland Security, Economy, Foreign Policy လူဝင်မှုကြီးကြပ်ရေးအမိမြေလုံခြုံရေးစီးပွားရေးနိုင်ငံကြားရေးစတာတွေအပြင်အရေးကြီးဆုံးကသူကဒေါ်နယ်ဖြစ်နေတာပါပဲသူမှာလူတွေဆွဲဆောင်နိုင်တဲ့အရေးချင်းရှိပါတယ်အဲ့ဒါကြောင့်ကြိုက်နေတာနိုင်ငံရေးအရာထိမ့်ထိမ့်သိမ့်သိမ့်ပြောဆိုမှုကိုလည်းတိုက်ခိုက်ပုံတွေကျွန်တော်တို့ပြောဖို့ကြောက်နေတဲ့ကိစ္စတွေကိုပြောရတာတွေကြောင့်ကျွန်တော်တို့ကြိုက်ပါတယ်ကြိုက်ကြောင်းကိုလည်းပြခဲ့ပြီးပြီလေChinese American for Trump ဟာအဖွဲ့ဝင်3ယောက်နဲ့စခဲ့ပြီးတော့အခုဆိုရင်တနိုင်ငံလုံးမှာအဖွဲ့ဝင် 8,000 လောက်ရှိနေပြီလို့ဝမ်ကပြောပါရယ်အဖွဲ့ဝင်အများစုဟာတရုတ်ပြည်မှကြီးကဖြစ်ပါတယ်ဒီအဖွဲ့ကြီးရဲ့လှုပ်ရှားမှုတွေကိုဆက်လုပ်နေမှာပါလို့ဝမ်ကပြောပါရယ် And mark my words ကျွန်တော်စကားတွေကိုမှတ်ထားလိုက်ပါအမေရိကန်ပြည်ကြီးမှာတရုတ်ပြည်မှကြီးကလာတဲ့တရုတ်နယ်ပွားအမေရိကန်တွေဟာနောင်လာမဲ့ရွေးကောက်ပွဲမှာတနေရာရာကဝင်ရွေးခံတာမြင်ရလိမ့်မယ်ဒါကိုကျွန်တော်အာမခံတယ်အမေရိကန်ပြည်ထောင်စုမှာတရုတ်နယ်ပွားအမေရိကန်တွေအတွက်ကောင်းမွန်တဲ့အနာဂတ်တွေရှိမယ်လို့ဝမ်အနေနဲ့မျှော်လင့်ပေမဲ့အခြားလက်တင်နဲ့အာရှနယ်ပွားအမေရိကန်ဒီမိုကရက်အများစုကတော့အခုလာမဲ့၄နှစ်ဟာပြီးခဲ့တဲ့သမ္မတအိုဘားမား၈နှစ်ထက်ဘလောက်ကွာခြားမလဲဆိုတာကိုစောင့်ကြည့်နေကြပါတယ်ခင်ဗျာ